နိုင်မဲစတိုရီကိုအားပေးနားဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဗျာဒီနေ့မှာတင်ဆက်ပေးမှာတော့နွယ်ရှင်ရွှေချင်းရေးသားထားတဲ့လူကြောက်ကလေးမောင်လူမွေးဇာတ်လမ်းကိုကျွန်တော်နေလင်းကတင်ဆက်ပေးမှာဖြစ်ပါတယ်ဟုတ်ကဲ့ဇာတ်လမ်းလေးမစတင်ခင်မှာတော့ကျွန်တော်တို့ရဲ့နိုင်မဲစတိုရီ channel ကနေပြီးတော့အခုလိုမျိုးစိတ်လို့ရှားစရာကောင်းတဲ့ဇာတ်လမ်းတွေအများကြီးကိုတင်ဆက်ပေးဦးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ထားပေးပါအောင်ဗျာဗီဒီယိုအသစ်တင်တိုင်းမှာသိရှိရဖို့အတွက်ဘေးနားက notification ခေါင်းလောင်းလေးကိုလည်းနှိပ်ထားပေးပါအောင်ဗျာဒီလိုထူးထူးခြားခြားအဖြစ်မျိုးတွေနဲ့ကြုံတွေ့ရလိမ့်မယ်လို့သူ့ရဲ့တက်တက်နဲ့တကူတခါမှမတွေ့ခဲ့မိပါဘူး။သူမရဲ့ယောက်ျားကိုအောင်ကျော်ကတော့တကယ်ကိုလူကွာစားပဲဖြစ်ပါတယ်။တစ်ပင်မှန်ရင်တော့အဖိုးအပွင့်အသီးတွေနဲ့ဝေးဝေးဆာဆာရှိနေမှတင်နေတာပဲဖြစ်ပါတယ်။အခုတော့သူမရဲ့ယောက်ျားကိုအောင်ကျော်ကအဲ့ဒီလိုမဟုတ်ပါဘူး။ကိုအောင်ကျော်နဲ့သူမတို့ချစ်သူရေးစားဘဝကနေအကျဉ်းလင်မယားဖြစ်လာပြီးတော့လင်မယားဘဝရောက်တဲ့အခါမှာတော့သားတစ်ယောက်မွေးလာခဲ့ပါတယ်။ဒါပေမဲ့သူ့ရဲ့ပြောပုံဆိုပုံကတော့မိမယာဒီကလေးကဒိုးအိမ်တော်ကိုကြက်တည်းရုပ်စီတာအမှန်ပဲကွာဒါကြောင့်ဒီကလေးကိုတနေရာရာမှာတွားပြီးပြစ်လိုက်မယ်ကွာအကောင်းဆုံးကတော့တာငါတွားရှာရင်နဲ့ချောင်းထဲမှာပြစ်လိုက်တာအကောင်းဆုံးပဲသူ့ရဲ့စကားကတော့တကယ်ကိုဖေးမပီသားတဲ့စကားပဲဖြစ်ပါတယ်ဒါပေမဲ့ခက်နေတာကတော့သူတို့ရဲ့ကလေးကတာမန်ရိုးရိုးသားသားကလေးမဟုတ်ဘဲနဲ့တထွာတတာလောက်ပဲရှိတဲ့လူကြောက်ကလေးဖြစ်နေပါတယ်မိခင်စိတ်ဆိုတာကတော့ဝမ်းနဲ့လွယ်ပြီးမွေးရတာကြောင့်လူကြောက်ကလေးဖြစ်ဖြစ်ပါပဲဖြစ်ဖြစ်ချစ်လို့နေပါတယ်။ဒါပေမဲ့သူမမတိလိုက်ချိန်မှာပဲသူမရဲ့ယောက်ျားအောင်ကျော်ကသူမရဲ့သားလေးကိုကုန်ပစ်ထွက်ရင်ချောင်းထဲကိုပစ်ဖို့ကြိုးစားပါတယ်။ဇူလိုင်လရဲ့မိုးကလည်းတိတ်ထန်စွာရွာသွန်းလို့နေပါတယ်။သူမတို့အိမ်ထဲတကွာကျန်တဲ့တရက်ခွက်လုံးကရေတွေကိုတော့အင်းလေးကအဖေခေါ်ရမှာပဲဖြစ်ပါတယ်။အောက်လဲစင်မရအိမ်မော်မှာပဲဆိုတော့သူမရဲ့ယောက်ျားအလှကိုမျှော်နေမိပါတယ်။ဒီအိမ်မဲဗျမမဦးရှင်ဘာကိစ္စလဲဟဲကိုထွန်းကျမယောက်ျားဘာဖြစ်လာတာလဲအေးငါတို့လည်းမသိဘူးဟာနင်းယောက်ျားနဲ့အတူကွန်ပျူတာတုံးမှာပဲပြင်းရင်းနဲ့ဝေးသွားကြတာလေကြီးမူကြီးကြပြီးမိုးကြိုးတွေကလည်းပြစ်နေတာဟာငါလည်းထမင်းစားမယ်လို့တော့အတူစားကြမယ်ဆိုပြီးတွားခေါ်တော့နင်းယောက်ျားကပက်လက်ကြီးတကူလုံးမဲနေပြီဟာငါကလည်းတွားကြည့်ပြီးကိုပွေးလိုက်တော့သူ့ကိုအိမ်ဖို့ပေးပါတဲ့ငါလည်းသူ့ရဲ့ပလိုင်းကိုလွှဲမယ်လို့တော့သူ့ရဲ့ပလိုင်းကလေးနေတာဟာအဲ့ဒါနဲ့သူ့ပါဇက်ကတားတဲ့ဒါမှပဲပလိုင်းကပေါ်သွားတာဟာဟိုနင်းကိုပြောရတာအချင်းကြတယ်ဟာလှုပ်အိမ်ရှိမှဖျားခင်းလိုက်ဟုတ်ကဲ့ဦးအသက်မရှိတော့တဲ့အောင်ကျော်ရဲ့အလောင်းကိုဖျားပေါ်တင်ပြီးတော့လူတစ်ယောက်ကပလိုင်းကိုလွှဲပြီးကဲမမိုးဦးနင်းရဲ့ယောက်ျားတည်ဆုံးသွားတာတော့ငါအထင်လူကြောင်လေးကခိုက်တယ်ထင်နေတော့မဖြစ်နိုင်တာအေးဒီမှာနင်းယောက်ျားလဲဆုံးသွားပြီနော်ဒါကိုနေမယုံသေးရင်တော့နေမဲဆက်မွေးထားတော့မွေးမယ်ရတော့ဘယ်ဟုတ်မလဲဒါပေမဲ့လို့ပြန်ပြစ်လိုက်ဖို့လဲသူများတွေရရင်လဲထပ်ဖြစ်နေမှာစိုးလို့ပါဒါကတော့နေသဘောပဲလေအဲ့ဒီလိုနဲ့တရက်နှစ်ရက်နဲ့အာသုဘချတဲ့နေ့ရောက်လာတော့ရေကလည်းမကြသေးတာကြောင့်လူကနဲနေပါတယ်ဒါကိုတချို့လူတွေကတော့အဲ့ဒါနင်းယောက်ျားယူလာတဲ့လူကြောက်လေးကြောင့်လို့ပြောကြပါတယ်အဲ့ဒါတွေကိုဥပိ္ပခါပြုပြီးတော့လူမဲဆိုတဲ့လူကြောက်လေးကိုတင်ထားခဲ့လိုက်ပါတယ်အမှန်တော့အဲ့ဒီကလေးကသူမရဲ့သားလေးပဲဖြစ်ပါတယ်အဲ့ဒီလိုနဲ့ရက်လေတဲ့နေ့ကိုရောက်လာခဲ့ပါတယ်သူမကိုစိုးရင်လို့ဆိုပြီးရက်ွက်ထဲကလူတွေကပြောကြပါတယ်တော်ကျင်အေးဆိုတဲ့အသက်40ရွယ်အပြိုကြီးကလည်းရက်လေစွန်းကိုကူပြီးလှုပ်ပေးပါတယ်အားလုံးပြီးသွားတဲ့အခါမှာတော့တော်ကျင်အေးကနောက်ဖေးကကျမ်းပြင်ပေါ်မှာခြေချော်ပြီးလဲကျသွားပါတယ်တွေ့လားနေလူမဲလေးကြောင့်သွားပြီဒါတရက်နှစ်ရက်နဲ့ပျောက်တော့မှာမဟုတ်ဘူးပျောက်တယ်စိတ်ချကျမမှာဆေးရှိတယ်တားရီလူကြောက်လေးအမေကိုဆေးစွမ်းပေးဟဲ့မဟုတ်နင်းပါရီအော်နေရလေအော်တယ်ရဲ့လည်းမဟုတ်ပါဘူးဒီလိုပဲတားကိုတန်းတကြည့်တာနင်းတော့ယူနေပြီနဲ့တူတယ်လာခဲ့တော့ချင်းကျမဆေးလူပေးလိုက်မယ်ပျောက်သွားလိမ့်မယ်ဟုတ်ပါမလားအမလေးဟုတ်လိုက်တာမှလုံရောပဲမနဲ့ပျောက်ပေါ့သူမလည်းပြုတ်စီလူပြီးတော့စီးပေးလိုက်ပါတယ်ညနေရောက်တဲ့အခါမှာတော့အားလုံးပြန်ပြီးကောင်းသွားခဲ့ပါတယ်သူမလည်းမနေ့ကငားထားတဲ့ပစ္စည်းတွေကိုပြန်ပေးဖို့အဝေးချောင်းနဲ့တုံနေပါတယ်အဲ့ဒီအချိန်မှာသူမတွေးမိလိုက်ပါတယ်အဲ့ဒါကတော့သူမမှာယောက်ျားလည်းမရှိတာကြောင့်မိဘအိမ်ပြန်ရင်လည်းပတ်ဝန်းကျင်ကပြောမှဆိုးတာကြောင့်အဲ့ဒီအိမ်မှာပဲနေတာကောင်းတယ်ဆိုပြီးတွေးနေမိတာဖြစ်ပါတယ်အလုပ်တွေပြီးစီးသွားလို့ထားလိုက်တဲ့အခါမှာတော့အိုးမူးလိုက်တာသူမလည်းကိုအောင်ကျော်နဲ့ကိုဝင်ကြံခဲ့တယ်လို့ထင်လိုက်ပါတယ်အဲ့ဒါဆိုရင်တော့သူ့အတွက်အဖော်ရသွားတာပေါ့
မနေ့ကမှပဲရက်ွက်ထဲကလက်တဲ့အတော်ကြီးကိုတောင်းမေးကြည့်မယ်လို့စိတ်ကူးထားလိုက်ပါတယ်။အဲဒီလိုနဲ့လူမဲလေးကိုကိုလက်ဆေးပြီးတော့အမွှေးကြိုင်လုပ်ပေးအောင်မယ်ဆိုပြီးအိယာကနေပြန်ထပြီးတော့ပလိုင်းထဲမှာရှိနေတဲ့လူကြောင်လေးကိုထပ်ပြီးရေချိုးပေးပြီးတော့အိယာခင်းအစ်စ်ကိုခင်းပြီးဟဲ့ဒါလူကြောက်လေးဒီနေ့တော့မှုမေးကြိမ်ကြိမ်အိတ်လိုက်တော့နော်အမေကိုတော့ဒုက္ခတွေမပေးပါနဲ့နော်အမေတောင်းပန်ပါတယ်သူမတို့နှစ်ယောက်စလုံးလည်းအတူတူအိတ်လိုက်ပါတယ်မနက်ခင်းလင်းတဲ့အခါမှာတော့ရှိတာလေးကိုချက်ပြုတ်နေတော့မှာပဲမမုန်းဟုတ်ကဲ့ရှိပါတယ်ဘာကိစ္စလဲလာအိမ်မော်တက်လေဟုတ်ကဲ့လာထိုင်ဒီကညမကိုမုန်းမသိဘူးနော်ဟုတ်ကဲ့မမုန်းကျမယောက်ျားပတ်စံပေးခိုင်းထားတာလေ9 ရက်လောက်ရှိပြီကျမလည်းအလုပ်တွေရှိနေလို့မလာဖြစ်ဘူးမမုန်းယောက်ျားကိုအောင်ကျော်ဆုံးသွားတဲ့တဲ့ဟိုနေ့ကမှကြားတယ်ဟုတ်တယ်ကိုပြည့်နေရင်းနေတယ်လေကျမတော့အသက်မမီခဲ့ပါဘူးအော်စိတ်မကောင်းလိုက်တာဒီမမုန်းရော့ပတ်စံ1000နော်ရေးကြည့်အောင်ဟုတ်ကဲ့ရပါတယ်လာပြီးတော့ကျေးဇူးပါနော်ထမင်းပူပူလေးစားသွားပါအောင်လားနေပါစီတော့ကျမဈေးဝယ်ရေးလာတာမို့ပါမစားတော့ဘူးသွားလိုက်အောင်မယ်နော်ဟုတ်ကဲ့နောက်နေ့တွေလာလဲဦးပေါ့ဟုတ်ကဲ့လူမဲလေးကတော့ငါအတွက်ကံကောင်းလာတာလားကံကောင်းခြင်းတွေပဲဖြစ်ပါစေသူမတွေးနေတော့မှပဲဒေါ်ကျင်အေးကအိမ်ရှိကနေဖြတ်ချောက်သွားပါတယ်ဟဲဒေါ်ကျင်မနေ့က6တောင်တက်တာလားအေးညရောက်တော့အတော်ကနားမဲထင်းနေတာမနာပဲနဲ့အစင်ပြေခြင်းတော့လေမြန်ပြောက်သွားတာပေါ့သွားလိုက်ဦးမဟိဟုတ်ကဲ့ဒေါ်ကျင်အေးထွက်သွားတော့လူမဲလေးရဲ့အစွမ်းကြောင့်လို့မပြောတာကြောင့်နောက်တစ်ခါဖြစ်ရင်လုံမပေးဘူးလို့သူမကိုသူမပြောနေမိပါတယ်တားလူမဲလေးရေစိတ်ရဲစားတော့လုံလောက်သွားပြီကွယ်ဒီလူပတ်စံရအောင်လုပ်ပြီးတဲ့အတွက်တားလူကြောက်ကလေးရေကျေးဇူးပါပဲနောက်ထပ်လုပ်ရင်တော့ပိုကောင်းတာပေါ့ကွယ်သူမလည်းတယောက်တည်းညှဉ်းညူရင်းနဲ့အတန်ထွက်ပြောလိုက်မိပါတယ်ပြီးတဲ့အခါမှာတော့ဆွဲချင်းလေးကိုဆွဲပြီးဈေးဘက်ကိုထွက်ခဲ့ပါတယ်ဈေးကိုရောက်တဲ့အခါမှာတော့လူတွေဝိုင်းအုံနေတာကိုတွေ့တဲ့အခါမှာတော့သူမကြည့်လိုက်တော့ကလေးကမင်းကလေးဖြစ်နေပါတယ်ခြေထောက်မှာလည်းသွေးတွေနဲ့ဖြစ်ပါတယ်ခွေးကြိုက်တာတဲ့အမခွေးကလည်းကြိုက်သွားလိုက်တာခြေထောက်ကခုထိသွေးမတိတ်သေးဘူးလေဟုတ်လားကျမသွေးတိတ်အောင်လှုပ်ပေးချင်လိုက်တာဟာအမလှုပ်တဲ့လှုပ်ပေးပါလားသွေးကခုထိမဆဲသေးဘူးလှုပ်ပေးမယ်ဒါဆိုလာအမလူတွေဘေးနားကိုခဏလောက်ဖယ်ပေးပါနော်ဒီမှာသွေးတိတ်အောင်လှုပ်ပေးမယ်လို့ပါလာလို့အဲ့ဒါနဲ့သူမလည်းရေတစ်ခွက်တောင်းပြီးတော့ကလေးမလေးရဲ့ဘေးမှာထိုင်လိုက်ပါတယ်လူမဲလေးရင်သားလှုပ်ပါဦးဒီကလေးကိုသားကြည့်ပြီးတော့သွေးတိတ်အောင်လှုပ်ဆောင်ပေးပါအောင်သားရဲ့အဲ့ဒီလိုပြောပြီးရေခွက်နဲ့လောင်းချလိုက်တော့ချက်ချင်းဆိုသလိုပဲကလေးမလေးလည်းအငိုတိတ်ပြီးသွေးလည်းတိတ်သွားခဲ့ပါတယ်လူတချို့ကတော့သူမကိုအံ့ဩစွာနဲ့ငေးပြီးကြည့်နေကြပါတယ်သူမလည်းအားလုံးရဲ့အကြည့်တွေကိုဥပိ္ပခါပြုပြီးထွက်မယ်လှုပ်လိုက်တဲ့အခါမှာတော့ကလေးမလေးရဲ့အမေနဲ့တူတဲ့ဝဝခန့်ခန့်လူကုန်တန်းဖြစ်ပုံရတဲ့မိန်းမကြီးတယောက်ကသမီးလေးကြာလို့အမေလိုက်လာတာသမီးရဲ့ကြည့်ပါအိုးအမေသမီးကိုဘယ်ခွေးရကြိုက်တာလဲသူမလည်းသူ့ရဲ့တာဝန်ကျေသလိုဈေးဝယ်ပြီးအိမ်ရှိရာကိုလာပြီးချက်ပြုတ်စားတော့လိုက်ပါတယ်လူကြောင်လေးကိုလည်းသူ့ကိုထားထားတဲ့အိယာဘေးမှာကစားစရာတွေတွားချပေးပြီးတော့အိမ်ရှိကိုထွက်ပြီးတုံတုံလှဲမယ်လုံမှာတော့မမိုးအိမ်မော်တက်ခဲ့လေဘသူလည်းမသိဘူးနင်သွေးတိတ်မှန်းပေးပြီးကြတဲ့ကလေးကလန့်သွားတာပထမကလေးငိုနေတာလေ10မိနစ်လောက်ရှိရဲ့တဲ့နင်ကလည်းမပြောမဆိုနဲ့ပြန်သွားတော့ဒီကအမနောက်တစ်ခေါက်ဈေးကိုပြန်လာတယ်နင့်အိမ်ကိုလိုက်ပို့ပါတဲ့ငါလဲငါရှေ့မှာကလေးကိုခွေးရအရန်ကြိုက်ထားတော့တနာလို့လေးလိုက်ပို့ပြီးတာဟုတ်ကဲ့ကျမလည်းလေကလေးကိုတနာပြီးလှုပ်ပေးတာအတော်ရဲ့တခါမှမလုပ်ဘူးဒီတခါပဲကလေးကသွေးတွေကျနေလို့လေဒီအမကြီးကကလေးမိနဲ့တူတယ်ဟုတ်တယ်ညီမသမီးကိုခွေးစိတ်ချပေးပါအောင်နော်ဟုတ်ကဲ့ဒါပေမဲ့ကျမတခါမှမလုပ်ဘူးနော်အဲ့တဲ့မိန်းမကြီးနဲ့အတူတော့ခွေးကြိုက်ခံရတဲ့ကလေးမလေးပါလာခဲ့ပါတယ်ညီမဒီမှာထညက်ခဲဝေခဲ့တယ်နော်ဟုတ်ကဲ့အမဒီမှာခဏထိုင်နော်ကျမအခန်းထဲသွားမန်းလိုက်အောင်မယ်ရတယ်ညီမလှုပ်ရတယ်တာလူကြောက်လေးလှုပ်ပေးလိုက်ပါအောင်တာရဲ့အမရှာပြီဒီထညက်ကုံတာနဲ့ပျောက်ပြီးမှတ်လိုက်တော့ကျေးဇူးပါပဲညီမရဲ့ဒီမုတ်တွေကိုလက်ခံပါနော်ညီမကိုကျေးဇူးတင်လို့စေတနာနဲ့ကြွေးတာပါယူပါနော်မယူပြရစေနဲ့အမရဲ့မဟုတ်တာပဲညီမရဲ့ယူပါနော်ရပါတယ်အမရဲ့ပြန်ယူသွားပါ
ယူပါညီမရဲ့ထားခဲ့မယ်နော်အမတို့သွားတော့မယ်ဟုတ်ကဲ့အမ အဲ့ဒီအချိန်မှာပဲအပြင်ဘက်ကခေါ်တံတစ်ခုကိုကြားလိုက်ပါတယ်မဟုတ်ရေသမီးမဟုတ်ရေ ရှင်ဝင်ခဲ့လေ သမီးယောက်ျားဆုံးသွားတော့ဘာကြီးလေခရီးလွန်နေတာကွ ဟုတ်ကဲ့ရတယ်ပါကြီးဘာကြီးသမီးစီမှာတစ်လောက်လောက်နေနော် အချိန်မရပါဘူးကွယ်ဒါပေမဲ့တရက်နေ့တော့ကြာမယ်ထင်တယ်သမီးရဲ့ ဟုတ်ကဲ့ဒါဆိုသမီးရှိတာချက်လိုက်အောင်မယ် အေးဘာကြီးကတော့အေးလူလူစာဖတ်ရင်းနဲ့သူမကတော့ရှိတာချက်မယ်ဆိုပြီးမိဖို့တဲကိုဝင်သွားပါတယ်အားလုံးပြီးတဲ့အခါမှာတော့ဘာကြီးကိုခေါ်မယ်ဆိုပြီးအိမ်ရှိကိုထွက်လာတော့ဘာကြီးကမရှိတော့ပါဘူး ဘာကြီးရေ ဟေးဒီမှာအခန်းထဲမှာ ထမင်းစားမယ်လေဘာကြီး သူမလည်းစကားပြောရင်းနဲ့အခန်းထဲကိုဝင်ကြည့်လိုက်တော့ ဟဲဘာကြီးမလုံနဲ့ သမီးဘာကြီးကြားတဲ့တဲ့ရင်ကသမီးယောက်ျားလူကြောက်လေးကိုကွန်ပြင်းရင်ခေါ်သွားတယ်ကွန်ပြင်းနေရင်နဲ့2 နာရီလောက်ကြာတော့ဆုံးသွားတာမဟုတ်လားဒါကြောင့်ဒီလူကြောက်လေးကိုစွန့်ပစ်လိုက်မယ်မကောင်းဘူးလား မဟုတ်ဘူးဘာကြီးကျမယောက်ျားဆုံးချိန်တန်လို့ဆုံးတာလေဒီလူကြောက်ကလည်းအချိန်တန်လို့သမီးစီကိုရောက်လာတာလေဒါကိုအပြစ်ပြောလို့မရဘူးလေဘာကြီးရဲ့ သမီးကဒီလူကြောက်တွေရဲ့ရာဇဝင်ကိုဘယ်လောက်သိလို့လဲသမီးရဲ့လွှင့်ပစ်လိုက်ပါ အိုးဘာကြီးကလည်းသမီးမှာအဖော်မရှိလို့ပါပြီးတော့သမီးကိုနဲ့လွယ်မွေးခဲ့ရတဲ့သမီးရဲ့သားလေးပါ သူ့ကိုအသေးလေးမွေးတာပဲခွဲ သမီးအဲ့ဒီလိုမထင်ဘူးသူ့မှာဝိညာဉ်ရှိနေတယ်လို့ထင်တယ်သူသိစေချင်တာမှန်သမျှတနည်းနည်းနဲ့ဆက်သွယ်ပြောတတ်တယ် သမီးသူတို့တွေကအကျိုးပေးရင်တော့ကောင်းတယ်မပေးရင်တော့လူသေးတယ်သမီးရဲ့အခုပဲသမီးပဲကြည့်လေမဟုတ်လို့လား ဟုတ်ပါတယ်ဒါပေမဲ့ဘာကြီးရဲ့ဒီလူကြောက်လို့ပဲပြောလို့ဘယ်ရမလဲ ဒါကဒါပေါ့သမီးရဲ့သမီးတယောက်တည်းစိတ်မချပါဘူးဘာကြီးနဲ့လိုက်ခဲ့ပါလားဟိုမှာအတူတူလိုက်နေပေါ့ကွယ် မလိုက်တော့ဘူးဘာကြီးသမီးမှာကိုယ်ရှိနေပြီဘာကြီးရဲ့ ဟာဝမ်းသာစရာပဲဟေးဒါဆိုရင်တော့ဒီလူကြောင်လေးကိုဒီမှာမထားရင်ပိုပြီးကောင်းလိမ့်မယ်ဘာကြီးပဲခဏယူသွားမယ်သမီးရဲ့ မဟုတ်တာပဲဘာကြီးရဲ့ဒီမှာပဲထားလိုက်ပါလာလာဒီအကြောင်းတွေပြောမနေနဲ့ထမင်းစားမယ်လားစားဘာကြီးဟင်းကတော့မကောင်းဘူးမနေ့ပြန်မှကောင်းကောင်းဝဲချက်မယ်ဘာကြီး ရပါတယ်သမီးရဲ့ဘာမှမဖြစ်ပါဘူး ဘာကြီးအိမ်ရင်အိမ်ရှိမှာပဲအိတ်လိုက်နော်သမီးအခင်းခင်းပေးထားတယ် သူမကတော့မအိမ်နိုင်ပဲနဲ့အတွေးတွေနဲ့ခြားခြားလဲနေပါတယ်သူမအတွက်ကတော့အဲ့ဒီလူကြောင်လေးကအကျိုးပေးခဲ့ပါတယ်သူမကတော့ဘသူ့ကိုမှမပေးနိုင်ခဲ့ပါဘူးသူမဘလို့ပဲစဉ်းစားဘသူ့ကိုမှပေးနိုင်မှာမဟုတ်ပါဘူးမနေ့ကင်းလင်းတဲ့အခါမှာတော့ပေပြုတ်တဲ့ရဲ့အတန်ကစူးပွားစာရောက်လာပြီးတော့သူမသတိရလို့အိယာဘေးကိုကြည့်လိုက်တော့လူကြောင်လေးကသူ့နေရာမှာမရှိတော့ပါဘူးအဲ့ဒါနဲ့အပြင်ကိုထွက်ကြည့်တော့ဘာကြီးလည်းမရှိတော့ပါဘူးသူမလည်းကမန်းကတန်းထပြီးတော့ပတ်စံအိတ်ကိုကင်ပြီးဘာကြီးသွားတဲ့နေရာတွေကိုအပြေးလွှာလိုက်ကြည့်ပါတယ်ဒါပေမဲ့ဘာကြီးကိုတော့အစားနာတော့မတွေ့ခဲ့ရပါဘူးအဲ့ဒါကြောင့်မမောနဲ့အိမ်ကိုပြန်လာပြီးတော့ရင်နွေးချမ်းတောက်ပြီးအမောဖြေနေတော့မှပဲဒေါ်လေးမဦးရေဒေါ်လေးအင်းရှိကခေါ်တန်းကြောင်လှည့်ကြည့်လိုက်တော့ဘာကြီးနေတဲ့ရွာကသူမရဲ့တူအောင်သူဖြစ်နေပါတယ်ဘာကြီးနဲ့ဆိုရင်တော့မြည်တော်ပါတယ် အော်မအောင်သူလာထိုင်ခွေမုတ်လဲစားပါဦး မုံလည်းမစားကြတော့ပါဘူးဒေါ်လေးရဲ့ ဟဲ့ဘလို့ဖြစ်တာလဲ အဖိုးတော့ဒုက္ခပါပဲ ဘာဖြစ်လို့လဲတားရဲ့ဒေါ်လေးအိမ်ကဒေါ်လေးမနှိုးခင်ဘာမှမပြောဘဲပြန်သွားတာပဲငါတူရဲ့ခုအိမ်ဝင်ပြန်ရောက်ပြီလား ပြန်ရောက်လို့ဒုက္ခတွေ့တာပေါ့ဒေါ်လေးကအင်ချန်ဝိုင်းနဲ့ဝင်လာမှာပဲရှိသေးတယ်မနေ့ကနွားလွတ်ချိန်နဲ့ကြုံပြီးနှစ်သိုးပေါက်ကြာခွက်ကအဖိုးကိုစီးပြီးဝိတ်လိုက်တာအဖိုးခြံဝမှာတင်ဘိုက်ပေါက်ပြီးလဲကျသွားတာတကယ်တော့အဲ့ဒီနှစ်သိုးကအဖိုးကိုအရင်ကအတော်ချစ်တဲ့ကောင်အခုတော့ဘယ်ကနေဘလို့ဖြစ်တယ်မသိပါဘူးဗျာ အိုကွယ်ဖြစ်မဖြစ်ရလေ အဲ့ဒါနဲ့အဖိုးကိုတိုက်နေစီယုံကိုလှဲနေပို့မယ်လို့တော့အဖိုးကကျွန်တော်ကိုဒီထုတ်ကိုဒေါ်လေးစီမရောက်ရအောင်ပို့ပေးဖို့တစားစားပြောနေတာအဲ့ဒါကြောင့်ကျွန်တော်လည်းလာခဲ့တာဒေါ်လေးသူမလည်းအောင်သူလက်ထဲကအထုပ်လေးကိုလှမ်းယူလိုက်ပါတယ်ပစိုးစုပ်ကိုဟမ်းမဆောင်နိုင်ပဲသူ့ရဲ့ရှေ့မှာပဲဖြိလိုက်တော့သူမကိုကူညီဆောင်ရှောက်အကျိုးပေးနေတဲ့သူမရဲ့သားလူကြောက်ကလေးကိုပြန်တွေးလိုက်ပါတယ် အာကျမကိုယ်ပြတ်ကျသွားပြီလားတာလူကြောက်ကလေးတာအမေကိုဟိုဘက်ရက်ွက်ကဒေါ်ချင်းအုံးကိုခေါ်ပြီးပါတာရေဒေါ်ချင်းအုံးကိုခေါ်ပြီးပါလားတာရေ သူမရဲ့စိတ်ထဲမှာတော့လူကြောက်လေးကိုတမင်ထားပြီးပြောနေမိပါတယ်ပြောရင်းနဲ့လည်းစိတ်ကိုတင်းထားပါတယ်ဒါပေမဲ့မျက်လုံးတွေကတော့အမောင်နဲ့အလင်းကိုခွဲခြားပေမဲ့အလင်းမဲ့စွာပဲဘဝကိုကြောက်ခိုင်းလိုက်ပါပြီသူမအသိဝင်လာတဲ့အချိန်မှာတော့အိယာဘော်ကိုရောက်နေခဲ့ပါတယ် တာ
လူကြောက်လေးဟဲဒေါ်ချင်းအောင်ဘလို့ရောက်လာတာလဲငါကအိမ်မော်ကစင်တော့နင့်အတန်နဲ့ငါ့ကိုခေါ်နေတာကြားတယ်ငါဟုတ်ပါမလားဆိုပြီးတတိချာချာနားထောင်ကြည့်တော့လဲနင်ခေါ်နေတယ်လို့ပဲပြီးတော့ထမိန်စားကိုဆွဲနေတယ်လို့ပဲဟာငါလဲနေ့စီစိတ်ကရောက်တယ်ထင်ပြီးသွားမယ်လို့တော့မဖြစ်နိုင်ပါဘူးဆိုပြီးမသွားဘဲနေမယ်လို့တော့မရဘူးဟာဘာလို့လဲရင်ဒေါ်ချင်းအောင်မသိဘူးဟာငါသွားချင်နေတယ်လို့ဖြစ်တယ်ပြီးတော့ခြေလန်းတွေကနေ့အိမ်ကိုတွန်းပို့နေတယ်လို့ပဲဟာအော်ငါလဲနေ့အိမ်ပေါ်ရောက်တော့နင်ကသူ့ရင်နဲ့လဲနေတော့ငါအံ့ဩမိတယ်ဒါနဲ့ငါနင့်ကိုတွဲပြီးအခန်းထဲမှာလှဲပြီးလှုပ်ရှားရှိတာတွေလှုပ်ပေးပေါ့ကျေးဇူးပါပဲဒေါ်ချင်းအောင်ရေဒေါ်ချင်းအောင်သာမလိုက်ကျမတို့တေးမလားပဲအေးဒါပေမဲ့နင်ကန်ကောင်းတယ်ဒီကိစ္စတွေဆိုတေးတာကများတယ်ကျမလည်းတေးပြီလို့ထင်နေတာဒါပေမဲ့လူကြောက်ကလေးကိုတော့ဒေါ်ချင်းအောင်ကိုခေါ်ခိုင်းလိုက်သေးတယ်ဟုတ်လားအံ့ဩလိုက်တာဟေးငါလဲလီခေါ်တဲ့ငူကြားတယ်ဘသူခေါ်နေမှမသိတာပြီးတော့ထမိန်စားကိုဆွဲနေတယ်လို့ခံစားရတယ်ဟုတ်လားတားလူကြောက်လေးကိုကျမအားကိုးလို့ရပြီပေါ့ငါတော့ယုံကျင်လာပြီဟဲနေ့လူကြောက်ကိုငါကြည့်ချင်တယ်ပြရမှာပေါ့ဒေါ်ကျင်ုံကကျမရဲ့ကျေးဇူးရှင်ဖြစ်သွားပြီလေအပေါ်ထက်ကအခန်းထိပ်ဆုံးမှာထားတယ်အပေါ်ထက်တက်ကြည့်လိုက်အေးငါတက်ကြည့်လိုက်အောင်မယ်ဒေါ်ကျင်ုံဘာမှလုံးမိမလားပါစေနဲ့လူကြောက်လေးလည်းဘာမှမဖြစ်ပါစေနဲ့လို့ကျမဆုတောင်းမိရဲ့ခဏနေတော့ဒေါ်ချင်းအောင်ပြန်ပြီးဆင်းလာခဲ့ပါတယ်မမိုးနေခလေးတယောက်လောက်ခေါ်ထားပါလားနေတောက်တူမရခိုင်းလို့ရတာပေါ့အခုနေတလား2လားလောက်ဘာမှမလုပ်နိုင်သေးဘူးနော်ဟုတ်ကဲ့ကျမတယောက်လောက်တော့ခေါ်ချင်ပါတယ်အေးဒါဆိုရင်ငါခေါ်ပေးမယ်ဟုတ်ကဲ့အတော်ညနေစာကိုအတော်ပို့ပေးမယ်ကျေးဇူးပါပဲဒေါ်ချင်းအောင်ရေအဲ့ဒီလိုနဲ့ကောင်မလေးတယောက်ရောက်လာခဲ့ပါတယ်ဒါပေမဲ့ကိုဝင်ပြတ်ကြတော့ရက်ွက်ထဲကလူတွေကဒီလူကြောင်လေးရှိလို့လူကြောင်လေးတက်တာဆိုပြီးပြောကြပါတယ်သူမကတော့အဲ့ဒီလိုမထင်ခဲ့ပါဘူးလူဆိုတာဖြစ်ချင်တယ်ရင်ဖြစ်ရမယ်ရှောင်လွဲလို့မရဘူးပြက်ချင်တယ်ရင်ပြက်မယ်ဒီသဘောကိုလုံလို့မရဘူးလို့တွေးထားပါတယ်အန်တီရေဒီမှာစာတစောင်းစာအိတ်နဲ့လူတယောက်လာပေးတာအစ်ဖြူကလှမ်းပြီးတော့သူမလှမ်းယူလိုက်ပါတယ်စာကတော့သူမရဲ့ဘာကြီးစီကပဲဖြစ်ပါတယ်တို့တူမလေးကိုတော့ပြက်ကျသွားပြီပေါ့ဒါကြောင့်ဘာကြီးပြောတာနေသိမ်းထားတဲ့လူကြောင်လေးကိုလွှင့်ပစ်လိုက်လို့အခုတော့အဲ့ဒီလူကြောင်ကြောင့်တူမလေးရဲ့မျိုးဆက်တွေလည်းမရှိတော့ဘူးဒါကြောင့်တူမလေးဒီကောင်ကိုချောင်းနဲ့လွှင့်ပစ်လိုက်ပါမပြည့်ရင်လည်းမိရှို့ပစ်လိုက်တူမလေးအဲ့ဒီလိုမှမဟုတ်ရင်တော့တူမလေးထပ်ပြီးဒုက္ခရောက်လိမ့်မယ်အနာကအကင်းမတည်သေးဘူးအဲ့ဒီလူကြောင်လေးကတူမလေးရဲ့ယောက်ျားဦးလေးရဲ့တူအောင်ကျော်ကိုတက်ပစ်တာကိုဦးလေးမကြည်နဲ့နိုင်ဘူးကွယ်တူမလေးမှာကယောက်ျားကမရှိနေဒီလိုလုပ်ပါလားပါကြီးတို့နဲ့လာပြီးနေပါလားကွယ်ပါကြီးကတော့တူမလေးတို့အိမ်ကိုလုံးဝမလာတော့ဘူးတူမလေးရဲ့ပါကြီးတူမကပါကြီးရဲ့စာကိုဖတ်ပြီးပြုံးလိုက်မိပါတယ်ပြုံးရင်ကနေလဲငိုလိုက်မိပြန်ပါတယ်ငိုပြီးတော့တခါရီလိုက်ပါတယ်အဲ့ဒါနဲ့သူမရဲ့ရည်တံကိုကြားတော့အိပ်ဖြူရောက်လာပြီးတော့အန်တီဘာလို့ရှိတာလဲအော်ဘာမှတော့မဟုတ်ပါဘူးဘာကြီးရဲ့စာကိုဖတ်ပြီးရည်ကျင်လို့ပါအန်တီစိတ်မဆိုးရင်တခုလောက်ပြောချင်တယ်ဘာလဲပြောလေသမီးအပေါ်တက်ကအခန်းတစ်ခန်းကိုအမြဲတမ်းပိတ်ထားတယ်ပြီးတော့ရက်ွက်တွေကလူတွေကလည်းပြောတယ်အန်တီအိမ်မှာလူကြောက်ကလေးရှိတယ်တဲ့ပြီးတော့အဲ့ဒီလူကြောက်ကလေးကခိုက်တဲ့တယ်လေပြီးတော့ကဲတော်ပါတော့အိဖြူရဲ့ပြီးတော့ရေကုန်ပါမလားအန်တီပြောမယ်လူကြောက်ရှိတယ်ဆိုတာဟုတ်တယ်လူတွေပြောတယ်လို့တော့လူကြောက်လေးကမခိုက်ပါဘူးသူ့ကိုဘာမှမလုပ်ရင်သူကဘာမှကိုမလုပ်ဘူးတမီလဲသူ့ကိုဘာမှမလုပ်မိစေနဲ့နော်ဟုတ်ကဲ့အန်တီထမင်းစားမယ်လေအေးစားမယ်သမီးသူမလည်းအပေါ်ဓာတ်ကိုတက်လာတော့အိဖြူရဲ့မျက်ဝန်းတွေကသူမဘာလို့မို့လဲဆိုတဲ့အသီးနဲ့လိုက်ပြီးကြည့်နေခဲ့ပါတယ်သူမကတော့အဲ့ဓာတွေကိုဥပိ္ပခာပြုထားပြီးလူကြောင်လေးကိုချစ်မြဲချစ်နေတုံးပဲဖြစ်ပါတယ်သူမလည်းတကားကိုဖွင့်ပြီးတော့လူကြောင်လေးကိုအဝတ်လဲပေးပြီးထမင်းပကံလေးကိုရှေ့မှာချလိုက်ပါတယ်လူချောက်လေးစားနော်အမေကိုလည်းဝင်ငွေကောင်းအောင်လုပ်ပေးအောင်နော်တားကြိုက်တတ်တဲ့ကက်ကက်တစ်ဟင်းအမေချက်ထားတယ်တားအဆက်မစားနိုင်လို့အမေငြုပ်တိမထည့်ပဲချက်ထားတာပါသူမရဲ့စကားမဆုံးခင်မှာပဲနောက်ကနေခေခနဲ့ရည်တံကြားလိုက်တာကြောင့်နောက်ကိုလှည့်ကြည့်လိုက်ပါတယ်ဟေးအိဖြူနေငါနောက်ကနေလိုက်လာပြီ
ငါ့ကိုလှောင်ရီလိုက်တာပေါ့လေမဟုတ်ပါဘူးအန်တီရဲ့ if you သဘောကျပြီးရီတန်ထွက်သွားတာပါ if you အန်တီနောက်ကိုလိုက်လာတာအန်တီကိုဒေါ်ချီရင်နဲ့ဟိုဧည့်သည်ဆိုတာရောက်လာလို့သမီးလိုက်ပြောတာပါသူ့ရဲ့စင်ကြီးစကားကြောင့်သူမလည်းအီဖြူရဲ့ကိစ္စကိုအသာထားလိုက်ပါတယ်အင်းရှိမကလည်းဧည့်သည်တွေရောက်နေတာကြောင့်သူမရောက်သွားတဲ့အခါမှာတော့အေခန်းထဲကစတီပေါ်မှာတော့သူမနဲ့ယဉ်နေပြီးသားဒေါ်ချင်းအေးနဲ့ဧည့်သည်လူကြီးတယောက်ရောက်လာတာကိုတွေ့လိုက်ပါတယ်မတ်ဦးတို့ကတော့တဲအကျိုးပေးမြန်တာပဲဒီဘက်ကိုဒေါ်လေးမရောက်ဖြစ်တဲ့လာပိုင်းအတွင်းမှာအိမ်လဲပြင်ဆောက်ပရိဘောဂတွေလည်းအစုံလင်ဖြစ်တကယ်တထေးစည်းစိမ်အပြည့်နဲ့ကိုဒါကတော့ဒေါ်ချင်းအေးရဲ့ကိုယ့်ရဲ့စိတ်ကောင်းစီရင်တာကကိုယ့်ကိုအကျိုးပေးတာလို့ပြောရမှာပေါ့ရှင်ကဲအိဖြူရေဒေါ်ချင်းအေးနဲ့ဧည့်သည်ဦးလင်းကြီးအတွက်ကော်ဖီ2ခွက်ဖြော်ခဲ့ပါကွယ်ဒေါ်ချင်းအေးနဲ့အတူပါလာတဲ့လူစိန်ဦးလေးကြီးကသူမထွက်လာတဲ့တားလူကြောင်လေးထားတဲ့အခန်းကိုစူးစိုက်ပြီးကြည့်နေပါတယ်အဲ့ဒီလူကြီးကတော့ရောင်တစောင်းထုံထားပြီးတော့လိမ်မော်ရောင်အောက်ခံနဲ့ချောကလက်ရောင်အစင်ညာပေါ်ဝါကိုပေါင်းထားပြီးတော့ယောဂီရောင်တိုက်ပုံကြီးကိုဝတ်ထားပါတယ်အောက်ပိုင်းမှာတော့ရှမ်းမောင်းမင်းရှည်အညိုရောင်ကြီးကိုဝတ်ထားပါတယ်လက်ထဲမှာလည်းတောင်ဝဲကြီးတစ်ချောင်းရှိပြီးတော့အဲဒီတောင်ဝဲရဲ့ထိပ်မှာတော့ဘလူးကောင်းလိုအဆောင်တစ်ခုကိုအုပ်ထားပါတယ်အဲ့ဒါနဲ့သူမလည်းလူကြီးရဲ့ပုံသဏ္ဍာန်ကိုကြည့်ပြီးတော့ဘဝင်သိမ့်မကြချင်တာကြောင့်လာတဲ့အကြောင်းရင်းကိုပဲပွင့်ပွင့်လင်းလင်းမေးလိုက်ပါတယ်ဦးလေးလာရင်ကိစ္စကိုပြောပါဦးလေးကိုကြည့်ရတာကျမစီကိုရိုးလာခဲ့တာဟုတ်ပုံမရဘူးအော်အေးဟိုငါတူမကြီးကပွင့်လင်းတော့ဦးလေးဘက်ကလည်းပွင့်လင်းရမှာပေါ့ကွယ်ငါတူမစီကိုရောက်နေတဲ့လူကြောက်လေးမောင်လူမွေးရဲ့ကိစ္စပဲကွယ်ရှင်လူကြောက်ကလေးဟုတ်လားပြီးတော့သူ့နာမည်ကမောင်လူမွေးတယ်လားဟုတ်တယ်အဲ့ဒီလူကြောက်လေးမောင်လူမွေးကဦးလေးမွေးထားတဲ့ကလေးပဲကွယ်သူဟာလွန်ခဲ့တဲ့3နှစ်လောက်ကဦးလေးတို့စီကနေပျောက်သွားပြီးငါတူမကြီးတို့စီမှာလာပြီးဝင်စားနေတာကွယ်သူ့ကိုဦးလေးတို့ကိုပေးရင်ဦးလေးငါတူမကြီးတို့ကိုရွှေ30သားပေးပါမယ်ကွယ်ဟဲရွှေ30သားဟုတ်လားရုတ်တရက်ဆိုတော့သူမတွေ့ဝေသွားခဲ့ပါတယ်ဦးလေးကြီးကလည်းရွှေ30သားကိုကတိပါအနီရောင်အိတ်ရှုံကလေးကနေထုတ်ပြနေပါတယ်ဒါပေမဲ့သူမရဲ့တွေ့ဝေမှုတွေကခဏပဲဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့သူမရဲ့သားလူကြောက်လေးအတွက်ကတော့အဲ့ဒီရွှေ30သားကသူမအတွက်မပြောပါတော့ပါဘူးဒီမှာဦးလေးပြောလေတငယ်မကျမသားကိုကျမဒီရွှေ30သားမပြောနဲ့20သားပေးလိုက်မရောင်းနိုင်ပါဘူးရှင်ဒီကိစ္စမျိုးနဲ့ဆိုရင်ကျမစီကိုဘယ်တော့မှမလာပါနဲ့ဒေါ်ချင်းအေးကိုလည်းပြောထားရအောင်မယ်နောက်ကူကျမစီကိုကျမသားနဲ့ပတ်သက်ပြီးရှုပ်ရှက်ဒီလိုလူမျိုးတွေကိုဘယ်တော့မှခေါ်မလာခဲ့ပါနဲ့ရှင်ကဲပြန်ကြပါတော့ရှင်ကျမအိမ်မှာဒါမျိုးတွေနဲ့မပတ်သက်ချင်လို့ပါသူမလည်းခက်ပြက်ပြောချလိုက်တဲ့အခါမှာတော့ဒေါ်ချင်းအေးနဲ့အဲ့ဒီလူကြီးလည်းအိမ်ထဲမှာဆက်မနေရတော့ပဲထွက်သွားကြပါတယ်အဲ့ဒီလူနဲ့သူမလည်းမစင်းစားတတ်အောင်ပြဿနာတွေကစတိုက်ပေါ်လာခဲ့ပါတယ်နောက်တစ်နေ့မနက်ပိုင်းမှာတော့သူမတို့မျိုးကအထွက်ကားဂိတ်မှာကွန်တိန်နာကားတစ်စီးနဲ့ဘတ်စကားတစ်စီးတို့တိုက်မိတဲ့တဲ့တင်ဖြစ်ပါတယ်ဘတ်စကားကတိမ်မောက်သွားပြီးဘတ်စကားပေါ်မှာလိုက်ပါသွားတဲ့ခီးတဲ့တွေကခီးတဲ့2ယောက်ကတော့ပွဲချင်းပြီးတည်သွားခဲ့ပါတယ်အဲ့ဒီတဲ့တင်ကိုတော့အီဖြူကဈေးသွားရင်းကနေတည်လာခဲ့တာပဲဖြစ်ပါတယ်တည်သွားတဲ့2ယောက်ကတခြားလူဟုတ်ယူလာအန်တီရဲ့ဟိုတနေ့ကအိမ်ကိုလာတဲ့ခေါင်းပေါင်းနဲ့ဟိုဦးလေးကြီးရဲ့ဒေါ်ချင်းအေးတို့2ယောက်ဖြစ်နေတာကိုသမီးလေးကြမကြည့်ရလို့ပြန်ပြေးလာခဲ့ရတယ်။အိုကွယ်ဖြစ်မှဖြစ်ရလေ။ဒေါ်ချင်းအေးကဒီမြို့မှာနေတာဘာဖြစ်လို့များဒီလူကြီးနဲ့လိုက်သွားရတာလည်းမသိဘူး။ဒေါ်ချင်းအေးနဲ့ဘေယောကဆရာကြီးတို့အကြောင်းကိုခေါင်းထဲမှာဗဟေလေးဖြစ်နေတော့မှပဲတညတော့သူမရဲ့သားလူကြောက်လေးကသူမရဲ့အိမ်မက်ထဲကိုရောက်လာခဲ့ပါတယ်။ဒီတခါတော့သူမရဲ့သားလူကြောက်လေးကခါတိုင်းနဲ့မတူဘဲနဲ့ထူးထူးခြားခြားပြောင်ပြောင်ရောင်ရောင်ဝတ်စားထားပါတယ်။အနည်းဆက်ဆုံးပြောရရင်တော့ရှင်ပြိုးတဲ့အချိန်မှာရှင်လောင်းလေးဝတ်စားထားသလိုဖြစ်နေပါတယ်။အမေဟိုတနေ့ကသားကိုဟိုလူကြီးရဲ့ရွှေတွေယူပြီးမထည့်လိုက်တာသားကန်ကောင်းသွားတယ်။မဟုတ်ရင်ကားမောက်တဲ့ထဲမှာသားကပါပြီးတည်သွားမှာရွှေတွေကိုမြင်ပြီးလိုက်သွားတဲ့အပြိုကြီးတော်ချင်းအေးကတော့ပွဲချင်းပြီးတည်သွားတာကိုကြည့်လေဟေးဟုတ်လားသားရဲ့တော်ချင်းအေးကြီးကအသက်40အရွယ်ထိအပြိုကြီးလုံနေပြီးမှကွယ်အဲ့ဒီလူကြီးကအောက်လန်းဆရာပါဆိုမှအမေရဲ့သူကအောက်တန်းကြတဲ့အလုပ်ဆိုရင်အကုန်လုပ်တာကိုဒါကြောင့်အသေးဆုံးနဲ့တည်သွားတာပေါ့အိုးသားရဲ့အဲ့ဒီလူဖြစ်အောင်သားလုံလိုက်တာလားပြုတ်သူအစ်စ်ဖြစ်သူအဟောင်းနဲ့သားရဲ့ဒါမျိုးတွေမလုပ်ပါနဲ့နောင်တန်တရားမှာဝစ်လင်တတ်တယ်ကွအမေကလည်းသူ
တားကအဲ့ဒီလိုနောင်တန်နေရာထိဝစ်ခံရမယ့်အလုပ်တွေမလုပ်တတ်ပါဘူးတားကအခုဘဝမှာဝစ်ကြွေးခံရပေမဲ့သူတော်ကောင်းစိတ်မွေးနေတဲ့သူပါသူတော်ကောင်းစိတ်မွေးတဲ့သူကရင်နဲ့မွေးတတ်တယ်တဲ့သူရုံမာစိတ်မွေးတဲ့သူကရင်နဲ့တွေကပုတ်ဟောင်နေတတ်တယ်တဲ့ ဒါဆိုတားမမီတို့ဘာကြီးတားအဖို့နွားနဲ့ဝိတာရော အဲ့ဒါတားလို့တာမဟုတ်ပါဘူးအမေရဲ့တားကဒီလိုဘဝမျိုးမှာပြုကျင်ရပြုကြပါစေဆိုပြီးနေပေမဲ့တားထက်ကိုတဆင်းနေတဲ့သူတွေကခွင့်မလို့ကြဘူးထင်ပါရဲ့အမေရဲ့ ဒါဆိုတားရဲ့အဖေကိုအောင်ကျုံချောင်းနေသွားပြီးလွတ်ပြစ်မယ်လို့တုံးကရော အော်အမေကလည်းသူများကိုယ်တော်တားကအာဃာတမထားတဲ့ဟာတားရဲ့အဖေရင်းပေါ်မှာဘလို့လို့တက်တည်အောင်လုပ်ရမှာလဲအဲ့ဒီနေ့ကအဖေကတင်းနေစီလို့မိုးချိုးပြစ်ခင်ရပြီးတည်သွားတာပါအဖေတည်တုန်းကလည်းမိုးကြီးလေကြီးကကြနေတာလေအဖေအကြောင်းပြောရင်းနဲ့အဖေအတွက်ကုသိုလ်ကောင်းမှုတွေလုပ်ပေးရအောင်ပြီးတော့တားအတွက်လည်းဘဝကိုကောင်းအောင်လုပ်ပေးစရာတွေလုပ်ပေးဖို့အဲ့ဒါတွေပြောဖို့တားကလာခဲ့တာ တားအတွက်ဘဝကူကောင်းအောင်ဟုတ်လား ဟုတ်တယ်အမေရဲ့ဒါအမေတို့နဲ့ခွဲရတော့မယ် အိုခွဲတားရဲ့မမေကိုတယောက်တည်းထားခဲ့တော့မလို့လား အမေရဲ့လူတွေကကန်စီမယာအတိုင်းဖြစ်ရတာပါဒါအခုဘဝပြောင်းရမှာကကောင်းမွန်တဲ့ဘဝကိုလေအခုလိုဒုက္ခခံနေရတဲ့ဘဝကနေလွတ်မြောက်သွားဖို့ပါအဲ့ဒီအတွက်အမေအတွက်လည်းဒါအလူဒါနပြုဖို့နဲ့နေဖို့ထိုင်ဖို့လုံလောက်စွာထားပြီးဒါသွားမှာပါမနေ့ကျရင်တော့တားရဲ့အခန်းထဲကိုဝင်ပြီးအမေကြည့်နော်သူမရဲ့သားလူကြောက်လေးမောင်လူမွေးကအဲ့ဒီလိုပြောပြီးပျောက်သွားပါတယ်အဲ့ဒီနောက်မှာတော့သူမအိမ်မပြောနိုင်တော့ပဲတညလုံးငုံနေမိပါတယ်အဲ့ဒီလိုနဲ့မနက်တာမိုးလင်းသွားခဲ့ပေမဲ့သူမဘလို့မှအိမ်လို့မရခဲ့ပါဘူးတကယ်တမ်းသားလူကြောက်လေးမောင်လူမွေးကိုခွဲရတော့မယ်ဆိုတော့စိတ်ထိခိုက်နေခဲ့တာကသူမပဲဖြစ်ပါတယ်အဲ့ဒီလိုနဲ့သားလူကြောက်လေးမောင်လူမွေးပြောသွားသလိုပဲသူ့ရဲ့ခန်းထဲကိုဝင်သွားပြီးကြည့်လိုက်ပါတယ်အဲ့ဒီမှာတော့တကယ်ကိုထူးထူးခြားခြားပဲတွေ့လိုက်ရပါတယ်တထွားသားလူကြောက်လေးကဘသူကချုပ်ပေးထားလို့လည်းမသိပါဘူးသူ့ရဲ့အတိုင်းတာနဲ့ချုပ်လို့စင်မြန်ထားတဲ့ရှင်လောင်ဝစ်စုံအပြည့်နဲ့ရှင်လောင်လေးတစ်ပါးလိုဝစ်စားဆင်ရင်ထားပြီးတော့လဲလျောင်းလို့နေပါတယ်ပြီးတော့သူ့ရဲ့ဘေးမှာတွေ့လိုက်တာကတော့ဟိုနေ့ကဒေါ်ချင်းအောင်နဲ့ပါလာတဲ့အောက်လန်းဆရာကြီးထုတ်ပြခဲ့တဲ့ချွေတစ်ဆယ်သားထည့်ထားတဲ့ကြက်သွေးရောင်ကလေးပါအိတ်လေးပဲဖြစ်ပါတယ်သူမလည်းဘာမှနားမလည်တော့ပေမဲ့လူကြောက်လေးမောင်လူမွေးပြောတဲ့အတိုင်းပဲဆက်ပြီးလုပ်ရတော့မယ်လို့ဆုံးဖြတ်ချက်ကိုချလိုက်ပါတယ်အဲ့ဒီအတွက်သူ့ရဲ့သားလေးကတော့ဘဝဇိုးကနေလွတ်မြောက်ရတော့မှာပဲဖြစ်ပါတယ်သူမလည်းသူ့ရဲ့သားလူကြောက်လေးမောင်လူမွေးကိုဖြစ်ရဘဝရောက်ရဘဝကနေတာတို့ခေါ်ဆိုနိုင်ပါစေလို့ဆုတောင်းနေလိုက်ပါတယ်ဟုတ်ကဲ့ပါဗျာခုတင်ဆက်ပေးခဲ့တာကတော့နှွှဲရှင်ရွှေချင်းရေးသားထားတဲ့လူကြောက်လေးမောင်လူမွေးဇာတ်လမ်းကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ဗျာဟုတ်ကဲ့နောက်နေ့တွေမှာလည်းကျွန်တော်တို့ရဲ့ Nightmare Story Channel ကနေပြီးတော့ဒီလိုမျိုးစိတ်ဝင်စားစရာကောင်းတဲ့ဇာတ်လမ်းတွေအများကြီးကိုတင်ဆက်ပေးအောင်မှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကိုဆက်လက်ဆောင်မြော်နာဆင်အားပေးကြပါအောင်ဗျာပရိသတ်များအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ဤကျန်းမာခြင်းနဲ့ပြည့်စုံပြီးတော့စီးပွားလက်လာပါများဒီရေလားတိုးတက်ကြီးပွားကြပါစေဗျာ